အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့သူ့အကျိုးကိုအကျိုးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။တခါတော့ကတောင်တန်းတွေတက်တော်တွေမြစ်ချောင်းတွေဝင်းရံလို့အလွန်ပဲတာယာကြီးနူးဝယ်ကောင်းတဲ့တစ္ဆာရွာလို့ခေါ်တဲ့ရွာလေးတရွာရှိခဲ့တယ်။အဲဒီတစ္ဆာရွာမှာမေဇပယ်နဲ့မေနှင်းစီဆိုတဲ့ညီမနှစ်ဦးရှိတယ်။မေဇပယ်ကအကြီးဖြစ်ပြီးရုပ်ရည်ချောမောလှပါကစိတ်ထားကောင်းနေ။မေနှင်းစီကတော့အငယ်ဖြစ်ပြီးစိတ်ယုံမာပြီးတော့သူ့ရဲ့အကြီးတန်တဲ့ရုပ်ရည်ကြောင့်အမြဲတမ်းပဲစိတ်ညစ်ညူးနေတတ်တယ်။ချောမောလှပါပြီးပျော်ပျော်ရွှင်ရွှင်နေတတ်တယ်အမအဖြစ်သူမေဇပယ်ကိုစိတ်ထဲမှာအမြဲမကျင်မနှက်လျက်ရှိခဲ့တယ်။မေနှင်းစီကသူ့အပေါ်ဘလို့ပဲမကျင်တတ်ပေမဲ့မေဇပယ်ကတော့စိတ်မဆိုးဘူး။စားစရာရှိရင်မဲနှင်းစီနဲ့ခွဲဝေးမြတာပြီးစားတော့တလို့သူ့အတွက်ရလာတဲ့အဝေးစားသုံးဆောင်တွေဆိုရင်လေမဲနှင်းစီကိုအရင်ကြိုက်တာယူစီပြီးမှကြံနာကိုပဲသူ့အတွက်တူယူတယ်။မေဇပယ်ဟာလိမ္မာရေးကြရှိပြီးအပြောဆိုရီမွန်လေတော့တွေ့တဲ့လူတိုင်းကခင်မင်းရင်းနီလို့ချစ်ခင်ကျင်နာကြတာပေါ့။အဲ့ဒါကိုလေမဲနှင်းစီကမကျင်တတ်ဘူးကွယ်။တနေ့မှာတော့သူတို့ညီမနှစ်ယောက်ဟာမြက်ကန်းဆက်မှာအဝေးလျှော်ရေချိုးဖို့သွားကြတယ်။ညီမနှစ်ယောက်ကအဝေးတွေအတူတူလျှော်ကြတာဆိုပေမဲ့မေဇပယ်တယောက်တည်းဒိုင်ခံလျှော်ဖို့ပြီးမဲနှင်းစီကကန်းဆက်ကငါးများချိန်မှာငါးတကောင်မိနေတာတွေ့ပါလျုံ။မဲနှင်းစီကမမဇပယ်ဟိုမှာငါးတကောင်မိနေတယ်အတော်ပဲအင်ကိုယူသွားပြီးချက်စားရမယ်ငါးဟင်းစားရပြီလို့ပြောလိုက်တော့မေဇပယ်ကလှမ်းကြည့်ပြီးငါးမြကျိတ်တန်းလန်းဖြစ်နေတဲ့ငါးတကောင်ကိုတွေ့လိုက်ရတယ်။ငါးကလေးဟာငါးမြကျိတ်မှာမိနေပြီးလူတွေကိုတွေ့တော့အတင်းယုံကန်လှုပ်ရှားနေတာပေါ့။ဒါကိုမြင်တော့မေဇပယ်ကငါးကလေးကိုတနာသွားတယ်။ဟင်းစားမလုပ်ပါနဲ့ညီမရေ။ငါးလေးကတနာပါတယ်။အမလှက်လိုက်မယ်တီလာတယ်။မေဇပယ်ဟာပျော့ပျော့ဆူဆူငါးမြကျိတ်မှာမိနေတဲ့ငါးကိုဖြုတ်ပြီးရေထဲကိုလွှတ်လိုက်တယ်။ငါးမြကြိတ်ကလွတ်သွားတဲ့ငါးကလေးကလည်းပျော်ရွှင်မြို့တူဟန်နဲ့ရေထဲမှာခုန်ပြန်ပြပြီးကူးခတ်သွားတာပေါ့။မဲနှင်းစီကတော့တပြေးတောက်တောက်နဲ့မေဇပယ်ကိုမကြင်မနှက်ဖြစ်နေခဲ့တယ်။ငါဟင်းကောင်းကောင်းစားရမယ်ဟာကိုမေဇပယ်လုံးလုံးမစားရတော့ဘူးလို့ပြောတာပေါ့။မေဇပယ်ကတော့မဲနှင်းစီကိုဘာမှပြန်မပြောတော့ဘဲငါးကလေးရဲ့အသက်ကိုကယ်လိုက်ရတဲ့အတွက်ပျော်နေခဲ့တယ်။အင်ကိုရောက်တော့မဲနှင်းစီဟာသူတို့ရဲ့အမေကိုပြန်ပြီးတိုင်နေမဲနှင်းစီတို့အမေကလည်းမဲနှင်းစီစကားအတိုင်းစိတ်ဆိုပြီးမေဇပယ်ကိုဆူတယ်ငါဟင်စားရမယ်ဟာကိုဘာဖြစ်လို့ယူမလာရတာလဲအခုတော့ဘာမှမကုန်ပဲအလကားစားရမယ်ငါဟင်မစားရတော့ဘူးဒီအတွက်ဓာန်ပေးတဲ့အနေနဲ့ဒီနေ့ညနေမစားနဲ့ဆိုပြီးတော့ပြောလိုက်တယ်တကယ်ပဲမေဇပယ်လေးကိုညနေစားလုံးဝမကြွေးဘူးတဲ့မေဇပယ်လေးကလည်းညနေစာမစားရဘူးဆိုတော့ဘိုက်ကလည်းစားစားနဲ့ရေပဲတောက်ပြီးနေရတာပေါ့မဲနှင်းစီနဲ့အမေဖြစ်သူတို့ထမင်းစားနေတာကိုမြင်တော့စိတ်မကောင်းဖြစ်သွားနေပဲအိမ်ထဲမှာမနေချင်တာနဲ့မြေကန်းနာဘက်ကိုလမ်းလျှောက်ထွက်လာတယ်မေဇပယ်ဟာစိတ်ပြက်လက်ပြက်နဲ့လမ်းလျှောက်ပြီးလာလိုက်တာနေ့လယ်ကအဝေးလျှော်ရေချိုးလုပ်ခဲ့တော့ငါးလေးကိုလွှတ်လိုက်တဲ့နေရာကိုရောက်လာပါလေယောမေဇပယ်လည်းစိတ်ပြက်လက်ပြက်နဲ့ကံပါဆက်မှာထိုင်ချလိုက်တယ်။ဒါပေမဲ့မေဇပယ်ရဲ့စိတ်ထဲမှာငါးကလေးကိုငါးမြကျိတ်ကဖြုတ်ပြီးလှုပ်ပေးလိုက်ရတဲ့အဖြစ်ကိုတွေးရင်းနဲ့ကြည်နိုးဝမ်းသာမှုတွေဖြစ်နေခဲ့တယ်။မေဇပယ်လေးထိုင်ပြီးတော့သိပ်မကြပါဘူး။မေဇပယ်လေးထိုင်နေတဲ့မြေကန်းမကဝုန်းကနေဆိုပြီးတော့ပြိုကျပါလေရော။မေဇပယ်လေးလည်းမြေကန်းမပြိုတဲ့မြေကြီးတွေနဲ့အတူမြေရည်စီတဲ့ကိုဘွမ်းကနေကြသွားတယ်။မမျော်လင့်တဲ့အချိန်မှာဗျုံးကနေကမ်းပါပြူကြီးရေးတဲ့ကြသွားတော့မေဇပယ်ဟာလက်ပြီးတော့အတန်ထွက်အောင်អော်လိုက်တာပေါ့ဒါပေမဲ့អော်တန်ကထွက်မလာဘူးရေထဲမှာဆိုတော့ဗဇက်ဟလိုអော်လိုက်တဲ့အချိန်မှာရေတွေကအလုံးအရင်နဲ့ဗဇက်ထဲနှာခေါင်းထဲကိုဝင်လာတယ်ဝူဖလိုဖလိုဆိုတဲ့ရေတန်နေပဲထွက်လာတာပေါ့မေဇပယ်လေးနောက်ဆုံးတီးလိုက်ရတာကတော့ရေတွေကလေချောင်းနဲ့ရောက်ပြီးအသက်ရှူမရပဲမြေရည်တွေကိုမျောပါသွားပြီဆိုတာကိုတီးလိုက်ပြီးသတိမေ့သွားခဲ့တယ်။မေဇပယ်ဆိုတဲ့ဟိုးခက်ဝေးဝေးကခေါ်တန်းလို့လို့ကြားရပြီးတော့တကိုယ်လုံးဆိုအောင်ရေပက်ခံရတယ်လို့ဖြစ်တာနဲ့မေဇပယ်လည်းမျက်လုံးကိုဖွင့်ကြည့်လိုက်တယ်။မြေကန်းဆက်တဲတောင်ပြင်ပေါ်မှာလဲနေတာကိုတွေ့ရပြီး
မြစ်ထဲကလှိုင်းလုံးတွေသူ့ကိုရိုက်ခတ်နေတာကိုမေဇပယ်တီးလိုက်ရတယ်။သဲတောင်ပြင်ပေါ်လဲနေရကနေထားလိုက်ပြီးတော့ဘာလို့သဲတောင်ပြင်ပေါ်ရောက်နေတာလဲလို့ပြန်စဉ်းစားလိုက်တယ်။မေဇပယ်ပြန်စဉ်းစားလိုက်တော့မှမြစ်ကန်းဆက်မြည်ကြီးပြိုပြီးမြည်ရည်ထဲသူ့ရေမြုပ်သွားတယ်ဆိုတာကိုတီးလိုက်ရတယ်။ဒါဆိုရင်သူ့သေးသွားပြီလို့ထင်ပြီးသူ့ရဲ့လက်မကိုသူ့ပြန်ဆွဲစိတ်တာနားသွားလို့អော်လိုက်ရတာပေါ့။အဒီလိုအွန်လိုင်းမိတဲ့ချိန်မှာကန်းစက်ကသဲပြင်ပေါ်မှာရွှေရောင်လက်ခနဲဖြစ်တာတွေ့ရနဲ့ကောက်ယူလိုက်တော့ရွှေရောင်တောက်ပနေတဲ့ပလဲတလုံးဖြစ်နေတာကိုတွေ့လိုက်ရတယ်။ဒါနဲ့ပလဲလုံးလေးကိုကိုင်းပြီးမေဇဘယ်တယောက်တည်းစဉ်းစားနေတယ်။အဲဒီအချိန်မှာမြေရည်တွေကနဲ့ဝုံငနဲဆိုပြီးအတန်ကြားတာနဲ့မေဇဘယ်လှမ်းကြည့်လိုက်တယ်။ငါးလေးတကောင်ဟာရေပေါ်ကိုထိုးတက်လာပြီးရေထဲကိုပြန်ဆွဲသွားတာတွေ့လိုက်ရတယ်။တေတေကြကြကြည့်လိုက်တော့အဲ့ဒီငါးကလေးဟာမေဇဘယ်ငါးမြားချိတ်ကလွတ်ပေးလိုက်တဲ့ငါးကလေးဖြစ်နေတယ်။မေဇဘယ်လေးတွေ့လိုက်မိတာကရေထဲကိုကြာသွားတဲ့အချိန်ငါးကလေးကကဲပြီးကန်းဆက်ကိုပို့ပြီးတော့သူ့အတွက်ရွှေရောင်ပလဲပေးတာဖြစ်မယ်လို့ပေါ့။မေဇဘယ်လေးငါးလေးကိုမြင်တာနဲ့ကျေးဇူးတင်ပါတယ်ငါးကလေးရေလို့လှမ်းပြောရင်ရွှေရောင်ပလဲလေးကိုယူပြီးတော့အိမ်ကိုပြန်လာခဲ့တယ်။ရေစိုးစားအဝတ်တွေနဲ့မေဇဘယ်ကိုတွေ့လိုက်ရတော့သူ့အမေကဆိုတာပေါ့မင်းနှင်းစီကလည်းပြောတာပေါ့မေဇဘယ်ကတော့အကျိုးအကြောင်းကိုအေးအေးဆေးဆေးရှင်းပြပြီးရွှေပလဲကိုသူ့အမေကိုပေးလိုက်တော့မှကျေနပ်သွားတယ်မေဇဘယ်လေးရှင်းပြတာကိုလည်းနားလေသွားကြတယ်ငါးကလေးရဲ့သက်ကိုကဲတင်လိုက်တဲ့အတွက်မေဇဘယ်ရဲ့သက်ကိုကဲတင်ပြီးရွှေရောင်ပလဲနဲ့ကျေးဇူးဆက်သွားတယ်ဆိုတာကိုသိသွားတော့မေဇဘယ်ကိုအဝယ်စားတွေလဲစီပြီးထမင်းကြွေတယ်ကောင်မှုအကျိုးကလက်ငင်းအကျိုးပေးရဆိုတာကိုအမေဖြစ်သူနဲ့ညီမဖြစ်သူမေနှင်းကြီးတို့သဘောပေါက်သွားနားလည်သွားတယ်။မေဇဘယ်လည်းဝမ်းသာကြည်နူရတာပေါ့။မေနှင်းကြီးလည်းအရင်ကလိုစိတ်မျိုးတွေမထားတော့ပဲပြုတ်ပြင်သွားတယ်။ဒီလိုနဲ့ပဲရွှေရောင်ပလဲလေးကိုရောင်းချပြီးကောင်မှုအလုပ်တွေလုပ်ကြလို့မိသားစုတွေပျော့ပျော့ရွှင်ရွှင်နဲ့နေထိုင်သွားကြပါတော့တဲ့ကွယ်။အခုတင်ဆက်ပြီးမှကတော့မိုင်မဲတဲ့မြင်းဖြူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။တခါတော့ကမောင်လက်လို့ခေါ်တဲ့လယ်သမားရဲ့လယ်ကွင်းထဲမှာမြင်း16ကောင်ရှိတယ်။တချို့ကအညိုရောင်တချို့ကအနက်ရောင်ဖြစ်ပြီးတစ်ကောင်ကတော့အဖြူရောင်ဖြစ်တယ်။သူတစ်ကောင်နဲ့ဟာမြင်းဖြူဖြစ်တဲ့အတွက်သူ့ကိုယ်သူတိတ်ကြီးကျယ်တယ်လို့ထင်နေတာပေါ့။အဒီမြင်းဖြူကြီးရဲ့နာမည်ကပန်ချီလို့ခေါ်တယ်။သူကမင်းတို့တွေအကုန်လုံးကရိုးရိုးမြင့်တွေငါကမြင်းဖြူငါမင်းတို့ရဲ့ဘရင်ဖြစ်တဲ့လို့ပြောတယ်။ကြံတဲ့မြင်းတွေကမမိုက်ဆန်းပါနဲ့လို့ပြောပြီးသူ့ကိုကြောက်ခိုင်းနေလိုက်ကြတယ်။ပန်ချီကတော့ရေကန်စီကိုအတော်သွားပြီးတင်းငိမ့်နေတဲ့ရေထဲမှာသူ့ကိုယ်သူကြီးလိုက်တာပေါ့။သူကငါရဲ့လေဆံမွေးတွေကအတော်ရှည်လျာပြီးမတက်မရက်ဖြစ်နေတယ်။အဲ့ဒါကိုဖျက်တင်တယ်လို့ငါထင်တယ်။ငါကငါတတရရဲ့ကြည်ကောင်းအောင်လုပ်ရင်တခြားလူတွေငါကိုဘရင်တင်ရင်တင်ကြလိမ့်မယ်လို့ပြောတာပေါ့ဒီလိုနဲ့သူဟာနောက်တစ်ချိန်လာပြည့်ညမှာတောင်ကုန်းပေါ်ကမင်းစာမြင်းပြူလေးလာစီမာကိုစောင့်နေတယ်မြင်းပူလေးကလည်းအဖြူပဲကွယ်နှင်းပွင့်တွေလိုဖြူနေတယ်သူရဲ့လဲဆံမွေးမှာတောက်ပါတဲ့စိမ်တွေစီထားတယ်သူရဲ့အမိကိုတူတူဖျက်ထားပြီးတောက်ပါတဲ့ဗရမားတွေနဲ့ကွတ်ထားတယ်သူဟာတကယ်ကိုအလွန်လှပတဲ့မြင်းတစ်ကောင်ပေါ့အဖြူရောင်မင်းကြီးကမင်းစားစီကိုကဆုံပုတ်သွားပြီးအိုမင်းစားလို့ဟီပြောလိုက်တယ်မင်းငါကိုတစ်ခုလောက်ကူညီပါလားတဲ့မင်းစားကကူညီရတာပေါ့လို့ပြောတော့မြင်းဖြူကြီးကငါရဲ့လယ်ဆံဝေးတွေကိုငါတူတူဖြစ်ချင်းနေငါရဲ့အမိကိုလည်းမင်းမင်းရဲ့အမိလို့ဖြစ်ချင်းနေလို့ပြောလိုက်တယ်မင်းစားကအိုဒါကိုတော့ငါမလုပ်သင့်ဘူးမင်းအရန်ဝမ်းနေသွားရလိမ့်မယ်လို့ပြောတာပေါ့မြင်းဖြူကတော့ငါအဲ့ဟာကိုလှုပ်ချင်တယ်လို့ခက်ပြက်ပြက်ပြန်ပြောတယ်ဒီကွေးမြင်းမှာငါမြင်းတွေရဲ့ဘရင်လုံးမယ်ငါကငါကြွကြွရွရွလှလှပပဖြစ်အောင်လုပ်လိုက်ရင်ဘသူမှငါကိုညှင်းဆန်နိုင်ကြမှာမဟုတ်ဘူးကဲပါမင်းရဲ့ကက်ကြီးသွားယူပြီးငါပြောတဲ့အတိုင်းလှုပ်ဆန်းပါတယ်မင်းသားကတော့မင်းနောင်နာရလိမ့်မယ်လို့ပြောပြီးသူ့ရဲ့ကက်ကြီးကိုယူဖို့မြင်းစီပြီးထွက်သွားတာပေါ့ခဏနေတော့သူပြန်ရောက်လာပြီးမြင်းဖြူကြီးရဲ့လက်ဆံမွေးတွေကိုညှက်ပေးတယ်။မြင်းဖြူကြီးကတော့ငြိမ်ငြိမ်လေးယက်နေတယ်။ငါပို့ပြီးတော့တူချင်းသေးတယ်လို့စိတ်မရှိစွာနဲ့អော်ပြောတယ်။တူတူညက်ဒါမှအမွေးတွေ brush တစ်ခုလိုထောင်နေကြမှာငါတကယ်ကိုကြောက်ကြောက်ရရဖြစ်ချင်နေတယ်။ဒ
Di lo ne, mien da na lai da, le sa mwe we a long gong dwa bi, to taong ne mwe we be, mien ye le be ma, to do taong naong pi biro jen ye ke de. Mien a, biro amigo nyan lo bio bi, mien da nyan nai ao le be de. Mien da ga, mien ye amiga, she lia biro la ba da be. E da go, ngada ke ma piate mo mien piu. Mien wen ne to ya le me so da, ngada biyo ye de lo biyo ra po. Mien piu ga ro, biyo re daing lo san ma lo ma jim ne ne bian biyo re. Tanebe, Minzaha, do ye she lia la de amigo piabi, no do le lo be like de. Mien piu ye. La ye lin yang ne, do go do ye gane ma doji like de. Do yango to boja doare. Oh, ngaji lo gong like da. The chamin we alongaro, matame ye bonbon ni jare de. Mien piu, le samwewe, a miwe piatarago, a new yang ne, a nayang mien we ga mien la yare ka, a longo an o doja jare. Do go papiro, do be jare. Tuga alema, gong yu win jwazwane, mamma ya nebi. Nga jije makana ni bulalu, gong yu rehi dane bio lai jabo. Nga ha, menu mien damya, dwe damya, mien wede ma, a gongzo, sama cha zo mien mahola. Menu nga gu, menu ye biyin timyao jamalari. Tia ka, mien da ga nga lue lu, jane a nyu yao ne a ne yao mien wiga, tugu, biyin timyao jamalu bio jari. Tabi me, kong mare da kong aro, Oh, maybe Pinyam she a mean a quay. Tuga, jay longs on a jimo like day. Me, canyan in canyani me. Tabi me, Eraha, being on the upite, jijay mean yamum hobu. Eraga, yam yinashi da lame hobu. Me, yam yinashi da lama shibula, mean you. Meha, nga dita, nga mean mudam yarema, a my mess o me. Me, the charmian we a being loja lobo. Tabi me, nga ye being on me, pimama hobu, lobe like day. Mien piu ga le, nga mai me de lu, mien ba pi lu tin de le lu ma jim na ne me de. Tu a ka, mien o ji ga, mien ya di yao la de ka, mien mien ya le me lu a pie pe bi, le gui na nga, she li a de mien dui gu sa bu, a to le pi to a doare. A gu ro, mien piu ha, a lung piu shi ni a bong. Da cha mien dui ga tu na gu lai ja de, tu ro ga, tu ye le san mui la ba bo, a mien o do ji shu ga mong gu, miao pin piu su ja de. Ngaru ye le saan mui ne ammi wibu, papi lo ari lo mpye ya ma le lo duru ga piyo ra po. Di lo ne, nao da jeng la bi nya ma, min za da ka la re ka, tu anna ma, duru wai o mi, duru ye, ammi wibu, ammwe wibu, nya po adwa, tu ye ka ji gu yu la bu dao man ja re. Tabi me, duru adwa, anun an o we gaun zwa, bi nya si mi u ga, min za si gu ka sung bao bi la bi, duru ba ma lo bu da si lai da po. Menzaga, gong mi li so bi, mien sa li gong go, le sa mui re, a mi re piang ma bi ya re dwe, wan da la ye piyo lai bi, tu ye mien bu li go, mong nin toa re. Jane mien re ga ro, a long to da pi toa cha ra bong. Bi nya si mien o go, tu lu gan cha bu ju sa cha re. Ta bi me, tu ga to da ji zwa mi hi lai de dwe, tu lu jau yun toa cha re. Mien o ji ga, nui ya di yau de ti sang cha ong bong. Adi ka cha ma, minu ye le sa mui ne ammi re go, minu pya chin cha re so yin, minu go nga pya khuin piu me lo piu lai de. Adi ka cha ma, minu nga go, gan chao cha po. Ta bi me akuro, nui ya di yau te di sa ma o, minu go nga taong ma ma re lo piu re. Di lo ne, turu saang cha re. Po bi ne nui ya di ma, yin ngau ne thang mao miya soa wain la cha re. Mien re go turu da wii wii ne wain on cha bi, turu ye na khaang ne miya si re bo ma na cha re. Turu ye nabi ma, chalau re go kai jare ka, mien re, yu jin da lo lo pi kong jare. Si ngang re go mong to po dwe, a mien re go turu yean ka jare. Turu ye le sa mwen re go lo yean bi, tau ka bi re in sa gong re go mong to ya re. Ta bi me, ta kao nga lue lu bong. Tau ka bi re yin ngang re go mong to po dwe, tu ma, le sa mwen ne, si li a re a mien re ma si bu. A la ba jai de mien piu ha, tu a po ma la na re yin ngang re go mong to po dwe, Naiyue dwi, a ye biao re gu lo ka yin, jie gwe zwa ne yen ni ya re. Eri nao, bie nya si mien oji, palao man gen ne su ra gu, tu dwi bien za piu la re. Palao beh ma lao ma ba pien ne bese, shi li a re le sa mui ne mi gu tu lo jen lai da. Tu, dene lo wen ne jie gwe ya lo lo, palao ya me ma di ro bu. Da wii wii o ne ye yin ao ne gu, tu mao ma to nai na gu mien ne ka, jen ne mien lui ka, o bio cha re. Hmm, me ha le. Le sa mwe re ammi re pya ta bi, nga ro go le pya se jin ne, to to gao ne bhi me. Nga ro le me lo da le sa mwe re ammi re pya mi yin, to ka yao lai cha me pya chin.
မင်းဟာဘယင်ပြဖို့မတင်တော့ဘူးပညာရှင်မြေအိုကြီးကိုပဲငါတို့ဘယင်တင်မြောက်မယ်ဘာဖြစ်လို့လဲဆိုတော့သူကတကယ်ဘယ်ဟာကောင်းတယ်မကောင်းဘူးဆိုတာကိုသိလောက်အောင်လိမ္မာပါနဲ့တားကြောင်မလို့ပေါ့လို့ဝိုင်းပြောကြတယ်ဒီလိုနဲ့မြေအိုကြီးကိုသူတို့ဘယင်တင်မြောက်ကြတယ်မြေအိုကြီးကသူ့ကိုဘယင်တင်မြောက်တာဟာသူ့အတွက်ဘာမှမထူကြဘူးလို့ဟန်ဆောင်နေပေမဲ့လည်းကြိတ်ပြီးတော့ကျဉ်းနေနေတယ်သူမှာပညာရှိတဲ့ဥကောင်းရှိသလိုကျင်နာတတ်တဲ့နှလုံးသားလည်းရှိတယ်။မြင်းဖြူကိုဒုက္ခပေးနေတဲ့ရင်းကောင်းတွေကိုမမောင်းနိုင်မင်းနဲ့ဝမ်းနဲ့ကြေကွဲသွားတဦးရဲ့မသက်ရနေတာကိုမြင်တဲ့အခါတခြားမြင်းတွေကိုသူ့ကိုဝန်းရံခိုင်းလိုက်တယ်။အဲဒီနောက်သူတို့ရဲ့အမိတွေကိုဟိုနေရာဒီနေရာကနေရန်တဲ့အခါမြင်းဖြူစီကရင်းကောင်းတွေလည်းထွက်ပြေးသွားကြတယ်။သူအလွန်ကျေးဇူးတင်တော့ပေါ့။မြင်းဆက်ချောက်ကောင်းဟာအခုတော့လက်သမားလက်ရည်လေကွင်းထဲမှာရှိနေကြတော့မယ်။ဒါပေမဲ့အခုအခါအမီးတို့တို့လဲဆောင်မွေးတို့တို့နဲ့မြင်းကိုလည်းတွေ့မြင်ကြရတော့မှမဟုတ်ဘူးအခုမြင်းပြူတိနာလဲလာပြီလေလဲဆောင်မွေးနဲ့အမီးကိုလည်းအရှိပြန်ထားနေပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့အိမ်ကြီးချင်းနှစ်ဦးဆိုရဲပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှိရှိတော့ကအိမ်ကြီးချင်းနှစ်ယောက်ရှိခဲ့တယ်တဦးကချမ်းသာတယ်နောက်တဦးကဆင်းရဲတယ်လူချမ်းသာရဲ့နာမည်ကတော့စံသားလို့ခေါ်ပြီးလူစင်းရဲရဲ့နာမည်ကတော့ကံသားလို့ခေါ်တယ်။စံသားကမာနကြီးပြီးဝင်းတိုတဲ့စိတ်လေးရှိတယ်။ကံသားကတော့သူ့အဘာကိုကူညီတတ်ပြီးတနာကျင်တာတတဲ့စိတ်ရှိရဲ့။ဒီနေ့မှာတော့ကံသားရဲ့အင်းရှိချမ်းထဲမှာစာကလေးအတိုက်တိုက်ရှိရမှအတိုက်တဲကစာကလေးတကောင်မြေပြင်ပေါ်ကိုလိမ့်ကြပြီးတော့ခြေတော့ကျိုးသွားခဲ့တယ်။ဒီအဖြစ်အပျက်ကိုကန်တာကတွေ့တော့စာကလေးကိုတယူတရာပွေပိုက်ပြီးအိမ်ထဲကိုယူသွားတာပေါ့ပြီးတော့စာကလေးရဲ့ကျိုးနေတဲ့ခြေထောက်ကိုခြေတစားနဲ့ရစ်ပတ်ပြီးပြန်ဆက်ပေးတယ်ပြီးမှအတိုက်ထဲမှာပြန်ထားပေးလိုက်တယ်ငါကလေးလည်းတဖြည်းဖြည်းနဲ့ပြန်တက်လာတဲ့အခါမှာအတိုက်ကပြန်ထွက်သွားတယ်တနေ့သောအခါမှာတော့နှုတ်သီးအဖြစ်စပန်းနံတွေကိုယူဆောင်လာပြီးကန်တာရဲ့အိမ်ရှိချမ်းထဲမှာခြားထားခဲ့တယ်ငါကလေးကလူစကားနဲ့လဲကျွန်တော်အပေါ်ပြူမှုခဲ့တဲ့ကျေးဇူးကိုဒီစပန်နံနဲ့ပြန်ဆက်ပါတယ်ခြံထဲမှာစိုက်ပါလို့ပြောပြီးပြန်သွားခဲ့တယ်ကန်သားလဲငါကလေးရဲ့စကားကိုယုံကြည်ပြီးတော့စပန်နံတွေကိုခြံထဲမှာစိုက်ထားလိုက်တာပေါ့ဒီချိန်ရောက်တဲ့အခါမှာတော့ကန်သားဟာစပန်နံတွေကိုခူးဆို့ဖို့အတွက်ခြံထဲကိုဆင်းလာတယ်ဒီအခါစပန်နံတွေကိုမတွေ့ရပဲယေဒနာတီးသလုံးစီကိုသာတွေ့လိုက်ရတယ်ကန်တာလဲအတိုင်းမသိဝမ်းတာလို့ခေရနာတီးတွေကိုအိတ်တိအိမ်နဲ့ထုတ်ပို့တယ်ပြီးတော့အနီးမှာရှိတဲ့မြို့လေးတစ်မြို့ကိုသွားရောက်ရောင်းချတာပေါ့ရောင်းရတဲ့ငွေတွေကအင်မတန်များပြားတာကြောင့်ကန်တာဟာနေချင်းညာချင်းကိုချမ်းသာသွားခဲ့တယ်ဒီတရင်ကိုအိမ်မီးချင်းစံသာကြားသွားတဲ့အခါမှာတော့ကန်တာဘာကြောင့်ဒီလောက်ချမ်းသာရသွားတယ်ဆိုတာကိုသိချင်းသွားတယ်အဲဒီနောက်ကန်တာကိုအရက်တွေမူအောင်တိုက်ပြီးဘာဖြစ်လို့ဒီလိုချမ်းသာရလဲဆိုတာကိုမေးတယ်ကန်သားကလည်းအကြောင်းစုံကိုအရက်မူမူနဲ့ပြောပြတာပေါ့။စံသားကလည်းအကြောင်းစုံကိုသိတော့သူလည်းကန်သားလိုချမ်းသာအောင်ဘလို့လုပ်ရမလဲဆိုတာကိုလေးလေးနက်နက်စဉ်းစားတယ်။နောက်တနေ့မှာတော့စံသားဟာသူ့ရဲ့ခြံဝင်းထဲမှာရှိတဲ့စာကလေးတိုက်ထဲကစာကလေးတစ်ကောင်ကိုဓမျက်စီနဲ့ထိုးချတယ်။စာကလေးလည်းအတိုက်ထဲကမြေပြင်ပေါ်ကိုလိမ်ကျပြီးခြေထောက်ကျိုးသွားတာပေါ့။ဒီအခါကျတော့စံသားကငါကလေးကိုကောက်ပြီးခြေတစားနဲ့ကျိုးနေတဲ့ခြေတော့ကိုဆက်ပေးတယ်။ပြီးမှငါကျေးဇူးကိုမမေ့နဲ့ဆိုပြီးအတိုက်တဲကူပြန်ထည့်ထားလိုက်တယ်။ငါကလေးလည်းပြန်နိုင်တဲ့အချိန်ရောက်တော့စပန်းနံတစ်ခုကိုခြေလာပြီးစံသားရဲ့ခြံဝင်းထဲကိုလာချတာပေါ့။စံသားကလည်းစပန်းနံကနဲ့ယရနာတီးတွေရတော့မှာပဲဆိုပြီးဝမ်းသာပျော်ရွှင်နေခဲ့တယ်။စပန်းနံတွေတီးချိန်ရောက်တဲ့အခါမှာတော့စံသားဟာစပန်းနံတွေခူးဆွဖို့အတွက်ခြံထဲကိုဆင်းလာတယ်။အပင်တွေပေါ်မှာစပန်းနံတွေပျောက်ကွယ်နေပြီးအပင်တွေချားမှာကြောက်မက်ပွဲကောင်းတဲ့လူကြီးတယောက်ဟာစက်ကူထုတ်ကြီးတစ်ထုပ်ကိုဂျိုင်းညာမှာညှက်လို့ခါထုတ်ပြီးတော့မတက်ရက်နေတာကိုတွေ့လိုက်ရတယ်။ဇန်သားကလည်းအဲ့ဒီလူကြီးကိုကြောက်လန့်တကြားနဲ့ကြည့်ပြီးခမည်းဘသူလဲလို့မေးတာပေါ့။အဲ့ဒီလူကြီးကငါဟာမင်းအရင်ဘဝတုန်းကအကျွေးပေးခဲ့တဲ့အကျွေးရှင်ပေါ့။ငါမင်းကိုပေးခဲ့တဲ့အကျွေးတွေဟာမင်းလယ်ပင်ထိရောက်နေတာပဲ။အခုငါအကျွေးငါပြန်လိုချင်လို့စာရွက်စာရမ်းတွေအစုံလင်းယူပြီးမင်းစီမှာလာတောင်းတာပဲလို့ဆိုလိုက်တယ်။အဲဒီနောက်ပျော်ပျော်ဆိုးဆိုးနဲ့စံသားရဲ့အိမ်ရောခြံရောမြေတွေကိုပါသိမ်းယူသွားတာကြောင့်စံသားလည်းမွေးပြကြသွားပါတော့တဲ့ကွယ်။
ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။